แกตารุตะมีรอารอมแมมิงลาบาแกอุกคลี้โลดินี่เสียรุซับเจกต์เลตะคุซุนเนยอกออไอ้ซับเจกต์เลเนี่ยเสียชาพวยด้วยชี้ท่าราဖြစ်တယ်ไอ้ซับเจกต์เลနာမည်อ่ะคอนเทนต์သို့ Conversation လို့ခေါ်မယ်အဲ့တော့ content ဆိုတာဘာလုံးဆိုတာအနှစ်ချုပ်ခြင်း composition ကစီကုံးခြင်းအဲ့ကလေးမြတ်ဘာကိုစီကုံးမှာလဲဆိုတော့ paragraphs စာပိုဒ်တွေကိုစီကုံးမှာဖြစ်တယ်အဲ့တော့စာပိုဒ်တွေကိုစီကုံးဖို့အတွက်ဘာနေစပြီးတော့စဉ်းစားမှာလဲစာပိုဒ်တစ်ခုဖြစ်လာဖို့စာကြောင်းတွေမလိုဘူးလားအဲ့တော့စာကြောင်းဆိုမြန်မာလို့ဆိုရင် မြန်မာလိုဆိုရင်ဝက်ကြက်ပေါ့အင်္ဂလိပ်ဆိုရင် sentence ပေါ့နော်အဲ့တော့ sentence တွေမတက်ဖ ೇನೆ ဆရာတို့စာပေတွေရေးလို့ရပါမလားဖတ်လို့ရပါမလားမရနိုင်ဘူးအဲ့ဒါကြောင့်မလို့စာပေစာပေဖတ်ပြီးရေးဖို့အတွက်စာကြောင်းတွေစာလို့လေအဲ့တော့စာကြောင်းရေးဖို့အတွက်ကိုတော့မြန်မာတွေဖြစ်တဲ့အတွက်မြန်မာလိုပဲစဉ်းစားပါအောင်အင်္ဂလိပ်လိုမစဉ်းစားနဲ့အောင်အဲ့တော့မြန်မာလိုဝက်ကြက်တကြောင်းဖြစ်လာဖို့အနည်းဆုံးပါလို့လေအဲ့တော့လူကလေးတစ်ယောက်လာသည်ဆိုဆရာတို့နားမလဲဘူးလားနားလဲတယ်အဲ့တော့ဘာကြောင့်လဲပြည့်စုံတာကိုအဲ့တော့လူကလေးတစ်ယောက်ကခုနကကတ္တာဖြစ်မယ်လာသည်ကကရိယာဖြစ်မယ်အဲ့တော့ကတ္တာနဲ့ကရိယာပေါင်းမှတန်းလဲစာကြောင်းတော့အကြောင်းမဖြစ်လာဗျာ ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဲ့ဒါလေးကိုအင်္ဂလိပ်လိုဆရာတို့ရေးကြည့်အောင်လူကလေးတစ်ယောက်လာသည်ဆိုတော့ဆရာရေးမယ် a boy comes အဲ့ဒါဆိုရင်စင်းနေဖြစ်မသွားဘူးလားဗျာဖြစ်သွားပြီအဲ့တော့အဲ့မှာ s ပါအောင်ထည့်ရလဲ singular subject ကြောင်းထည့်ရတာဖြစ်ပါတယ်နော်ခင်ဗျာဆိုရင်လူကလေးတစ်ယောက်ဆိုတာအင်္ဂလိပ်လိုဆိုလို့ရှိရင် subject ဖြစ်မယ်နော်မြန်မာလိုဆိုတော့ကတားပေါ့အင်္ဂလိပ်လိုဆိုတော့နောက်အင်္ဂလိပ်လိုဆိုရင် subject ဖြစ်မယ်ဒီမှာကကြိယာဆိုလို့ရှိရင်မြန်မာလိုမြန်မာလိုကြိယာအင်္ဂလိပ်လိုဆိုရင် verb ဖြစ်မယ်ကတားကြောင့်မလို့အ ਨੇ ဆုံး subject နဲ့ verb နှုန်းဖြစ်လာလို့ပါလို့မလဲ subject နဲ့ verb နဲ့ အဲ့တော့ subject နဲ့ verb နဲ့ပေါင်းမှဆင်းနေဖြစ်တယ်လို့ပထမဆုံးဆရာတို့စပါပြီနားလည်ထားဖို့လိုပါတယ်အဲ့တော့ subject နဲ့ verb ပဲဆရာရေးကြည့်ပါအောင်မယ်ဘာလို့လဲလို့ထပ်စမ်းသပ်ကြည့်ပါ he is subject ပါတယ် verb ပါတယ်ဆင်းနေဖြစ်ပါသလားမဖြစ်ဘူးဘာဖြစ်လို့လဲမပြည့်စုံဘူးသူဒီဖြစ်နေတော့ဘာဖြစ်မှန်းလဲမသိဘူးမပြည့်စုံရင်ဘာလို့ပြရမလဲဖြည့်ပေးရမယ်ဖြည့်ပေးတာကိုမြန်မာလိုအဖြစ်ဖို့ခေါ်ပါလေအင်္ဂလိပ်လို complement ခေါ်တယ်အဲ့ဒါဆိုရင်ဆရာဒီမှာဖြည့်လိုက်ပါမယ် he is a student ဒါဆိုဆင်းနေဖြစ်သွားပြီလား ပြတ်သွားပြီအဲ့တော့ hi ရပါဖြစ်မလဲ subject ဖြစ်မယ် is ကဘာဖြစ်မလဲ a student က complement ဖြစ်မယ်ဒါဆိုရင် number 1စဉ်းနေပါဖြစ်လာမလဲ subject ဘာ complement ဖြစ်လာမလဲအဲ့တော့ complement မှာဆီရထဲထတာတဲ့ noun student ထဲထတာတဲ့ student က noun လားဘာလားအကြည့်တလား noun ဘာဖြစ်လို့ noun လဲ noun is a name အမည်ဟုတမရသည် noun ဒါကြောင့်မလို့ student ဆိုတာလည်းအမည်ပဲဒါကြောင့်မလို့သူက noun ဖြစ်ပါတယ်အဲ့တော့ဒီနေ့မှာတစ်ခေါက်လောက် complement ပြန်ပြီးတော့မင်းတို့သင်ထားပြီးသားလေးပြန်သတိအရုပ်ရွတ်ကြည့်အောင် noun ဆိုတာဘာရော what is a noun noun is a name အဲ့တော့ noun သိပြီဆိုရင် noun တိုံနဲ့မရသေးဘူး noun เนี่ยအမျိုးရင်းอ่ะဆီရတို့ pronoun လို့ခေါ်ပါတယ် pronoun english လိုအတိအ vẻ ပြင်းမြန် noun substitution လိုပြီးပါတယ်အဲ့တော့ noun နဲ့သိပြီ pronoun နဲ့သိပြီဒါမဲ့တို့အရင်တို့ကိုဆရာပြောတာတော့ရေးစရာလေးလည်းဖြစ်အောင်ဒါ pronoun တို့ကချင်းအမျိုးယင်လို့ပြောတာတယ်ဒါဆိုတဝင်းခွဲ့အမျိုးယောတိဖို့မလိုလာဗျာတဝင်းခွဲ့အမျိုးယော adjective လို့ခေါ်ပါတယ်အဲ့တော့ adjective ကိုအတိအ vẻ ပြင်း noun modifiers လို့ဆရာတို့ပြင်းမြန်ဒါဆိုဆရာသုံးလုံးသိသွားပြီ what is now

အဲ့တော့ subject parts စဉ်နေရေုံလို့ဒါမှမဟုတ်တစ်ခါလီမှာစာကြောင်းများခရင်းများ subject parts နဲ့ပါတယ်စဉ်နေတယ်တချောင်းတစ်ချောင်းတုံးချောင်းဆက်ရေးဖို့မလိုဘူးလားဟုတ်ပြီ noun တွေတစ်ခုနှစ်ခု adjective တွေတစ်ခုနှစ်ခုဆက်ရေးဖို့မလိုဘူးလားလိုတဲ့အခါမှာအဲ့တော့ဆက်တဲ့ဇကာလို့လာတယ်အဲ့တော့ဆက်တဲ့ဇကာကိုဆရာတို့ဘာခေါ်လဲဆိုရင် conjunction လို့ခေါ်ပါတယ်အဲ့တော့ conjunction ကိုအတိပ္ပတ်ပြရင်ဆရာတို့ join နဲ့လို့ပေးပါမယ် conjunction ကိုအတိပ္ပတ်ပြရင် join နဲ့လို့ပေးမယ်အဲ့တော့ conjunction เนี่ยယုတ်ချင်းတူတူလို့ပဲဒါပေမဲ့ဘာမှတူနေမှာမဆိုင်ဘူးအဲ့ဒါဘာလဲဆိုတော့ proposition လို့ခေါ်ပါတယ်အဲ့တော့ proposition ကိုဆရာတို့အတိပ္ပတ်ပြမယ်ဆိုတော့ proposition ရယ် relation ဝက်ပါ तू ဆက်ဆက်ပြတာ तू join ပြတာမဟုတ်ဘူး အဲ့တော့အခုဘုံဥမပြောမယ် promotion ဘလို့အလုပ်လုပ်လဲဆိုရင် a books ဆိုတာစာအုပ်တူအသေးပဲဆိုတဲ့စပွဲတခုအဆက်ဆတ်ရှိပါသလားမရှိဘူးအဲ့အဘုန်းနအသေးပဲဆီအဆက်ဆတ်ဖြစ်အောင်ပြလိုက်မယ် a book is on the table ဆက်ဆတ်ရှိသွားပြီလားရှိတော့ဘလို့ကြောင့်ရှိသွားတာလဲ on จอง damage lo on di ba phet la le proposition phet twar le hobi da so yin proposition na le ba le naw to khu naw so ta lon chan dei a da ba le so interjection ko ba le interjection ko sia lo ade ba pin expressing the sudden emotion lo pe ba le expressing so da phaw pya che ma sudden ya yote ya emotion ya feeling yote sae ma khan sa de feeling le ko hlut kha nae pyaw la de oh ah alas a da so lo shin a da interjection phet ba le ka da so lo shin aku claim mya da jong da khot lo bian chi ya what is a noun noun yin nei what is pronoun noun subject chu what is adjective noun modifier what is bad twin words what is adverb adverb modify phat adjative adverb what is conjunction joining words what preposition relation words what is interjection is expressing the certain emotion hopei ai shikku ai yuta ko chelo ba ko le ai pator speech lo ko le english lo sin ai pator speech eror ai pat so da asei ban shikku speech so da zaga zaga ma zaga ma asei ban ma na khu shi le shikku shi le eror english bahasa zaga tat me so ai asei ban shikku tat ya me အဲ့တော့အစ်စိမ်းချစ်ကိုမတဘနေမရဘူးအဲ့အစ်စိမ်းချစ်ကိုစာကြောင်းထဲမှာသူ့နေတဲ့သူလိုက်ထည့်တာကို compose လုပ်တဲ့ခေါ်ပါတယ်အခု claim လေးလည်လာနေတာ composition မှာဒါကြောင့်မလို့အစ်ပတ်တော်ဆူကိုသူ့နေတဲ့သူထည့်ပေးဖို့လုပ်ပါတယ်အဲ့တော့အခုဒီထဲမှာ complaint မှာ claim လေးထည့်ထားတာ noun ထည့်တာလေ noun အမြင်တခြားမရဘူးလားအဲ့တော့ he is to လို့ရေးမရနိုင်ဘူးလားရနိုင်ပါတယ်အဲ့တော့ he is to ဒီတော့ဒီဘာဖြစ်သွားလဲ adjective ဖြစ်သွားပါတယ်ဟုတ်ပြီအဲ့တော့ he is ရာသူဒီမှာရှိပါတယ်ဗျာဘယ်မှာမှမသွားပါဘူးမရောက်လားဗျာ ရပါတယ်အဲ့တော့ he ရဆိုတော့နေရာပြတာမို့လားဗျာနေရာပြတာတို့အမူယာပြတာတို့အချင်းပြတာတို့အဲ့တော့ပါခေါ်လဲ adv လို့ခေါ်ပါတယ်ဒါဆိုရင်ဒီနမှာ adv ဖြစ်သွားပါတယ်အဲ့တော့ he is in the room သူအခန်းထဲမှာရှိပါတယ်ဘယ်မှာမတော့ပါဘူးရေးလို့ရပါသလားရပါတယ်အဲ့တော့ in the room ဆိုတော့အင်းအင်းသင်းသကားတွေ room ရယ်တုံးလေးလုံးဆူတာလားသကားကိုစွန်လင်းလုံးစီတော့ group သကားစုတော့မ group ups အဲ့တော့သူတရာသကားနဲ့ပြောစီဆရာတို့ phrase ခေါ်ပါတယ်ဒါဆိုရင်အဲ့ဒီ company မှာဆရာတို့ဘာလဲဖြည့်လို့ရသေးလဲ phrase လည်းထည့်လို့ရတယ် အဲ့ဒါဆိုလို့ရှင် hari complement မှာဆရာတို့ဗဏမျိုးထည့်လို့ရပါလေလေးမျိုးထည့်လို့ရပါဘာတွေလဲ now adjective adverb phrase ဖြစ်ပါတယ်ဒါဆိုလို့ရှင် complement မှာနေရာလွတ်နေတဲ့ဆိုရင်ဒီဟာလေးမျိုးဖြစ်နေတယ်ဆိုတာသတိထားပါခဲ့အခု subject နဲ့ဘာနဲ့မကြီးတာမလုံလောက်တဲ့အတွက်ဆရာတို့ဘာကိုထည့်တာလဲ complement ကိုထည့်တာတယ်ခဲ့ဒါဆိုလို့ရှင် subject ဘာပဲဆရာရေးကြည့်ပါမယ် he kid k i c k s he kissed to can နဲ့စနစ်ဖြစ်ပါဒလားမဖြစ်သေးဘူး to can နဲ့ဆိုတော့ဘာကိုကမ်းတာလဲအကန့်ခံတာမလိုဘူးလားအကန့်ခံတယ်ဆိုတော့မြန်မာလိုကန့်ပုတ်မလားအင်္ဂလိပ်လိုဆိုရင် object ဒါဆိုရင် object လေးတစ်ခါမှရမှာပေါ့

ဒါဆိုအပေးခံလေးထည့်အောင် he give me a book ဒါဆို sentence ဖြစ်မတော့ဘူးလားဖြစ်သွားပါပြီအဲ့တော့ he ရပါပြန်မယ် subject give ကဘာ me က object a book ကလည်း object ပဲဒါဆို object နှစ်ခုဖြစ်မနေဘူးလား object နှစ်ခုဖြစ်နေတော့ရုပ်ချင်းတူနေနာမည်လေးတော့ခွဲပေးရအောင်သူတို့ကျွန်တော်စောင်းတို့ပေးတယ်ဆိုတော့ပေးတဲ့လူနဲ့စောင်းတဲ့ဓာတ်ရမထိတွေ့ဘူးလားအဲ့တော့ပေးတဲ့လူနဲ့စောင်းတဲ့ဓာတ်ရထိတွေ့တယ်ဆိုရင်အဲ့ဒါကိုဓာတ်ရထိတွေ့တဲ့သူကိုဘာ object လို့ခေါ်ရင်ကောင်းမလဲဒါ direct object လို့ဆရာတို့နာမည်ပေးလိုက်ရင်ကောင်းတာပေါ့တဆင့်ခံထိတွေ့တာကို indirect object ပေါ့ဒါကြောင့်မလို့ never four sentence ဘာဖြစ်လာမလဲ subject บับ and right object ตัว object ผิดละมาบ่คลีนเนี่ยเออ subject แกบักับ object กาวน่ะไม่หล่นหลอดแต่แล้วต่อไปก็เลย object ทุกตัวเลยเออ subject บั object เวใส่ยิ้มบาหลุเล่ลูกคลีนเนี่ยสิ้นซ้าไปบา subject บั object เวยิ้มเนาะเออဒီมาကြည့် he make makes he makes subject บาระบับาระ object บาระ he makes သူนี่ကျွန်တော်တို့ပြည့်လို့ပါဒီစစ်နေဖြစ်ပလားမဖြစ်တည်းဟူသူတို့ကျွန်တော်တို့ပြည့်လို့ဘာလုံးမလဲမတီးဟူ ဘာလို့ဒါမပြည့်စုံဘူးမပြည့်စုံရင်ဘာလို့မပြည့်ရမလဲဖြည့်ပေးရမယ်ဖြည့်ပေးတော့မြန်မာလိုအဖြစ်ပေါ့အင်္ဂလိပ်လို compliment လို့ခေါ်မယ်အဲ့တော့ compliment ဆီရတို့ဘာတွေဖြည့်လို့ရလဲ now adjective adverb phrase ဒါဆိုရင် noun adjective adverb ဒီထဲမှာတစ်ခုထည့်မယ်ဆိုရင်လက်ခံနိုင်မလားလက်ခံပါသော compliment နေရာလိုမျိုးပြောတာတယ်ဒါဆိုဆီရ adjective ထည့်လိုက်မယ် he make us happy သူတို့ကျွန်တော်တို့ကိုစိတ်ချမ်းသာစေသည်ရှင်းနေဖြစ်သွားပြီလားဖြစ်သွားပြီအဲ့တော့ he ရပါဖြည့်မလဲ subject make ကဘာ ask က object happy က compliment အဲ့တော့ happy compliment ဆိုတော့ဒါဆိုရင် number 5ရှင်းနေပါဖြစ်လာမလဲ subject ဘာ object compliment ဖြစ်လာမယ်ဒါဆိုရင်ຄລິມຍາအခုເຮັດໃຫ້ມາ compliment ມຍາໃສ່ happy ສોແດ edgeite ເທດາລະນ້ອງເ퇴အောင်ມາຜິດໄນຫຸນາຜິດໄນແດະດາຊໍນ້ອງລີນະແລສາຈ້ອງລີໂຕຈ້ອງລາວຢີຈີອໍນ້ອງນະສາຈ້ອງນະຈ້ອງຢີແມ່ເຊຍຈົ່ນລ້ານນະມາອູລາສોແດເປັນສິນໄຊຕຽ່ອອກຊີແດະບຸດດະຣາຍ້ານຈ່ວຍດາອີຈ້ອງປິດໄດແມນລາຍອຈານກົ້າຍານກົ້າໄປດາຫີເວ້ເຊຍເອີ້ລະຈົ່ນລ້ານນະມາອົກຣະແລລູນະດາຈ້ອງມາອູລາໂອຈົ່ນ subject ကဆ agit ရဲ့ subject က we ဖြစ်မှာပေါ့အဲ့တော့ subject က we ဖြစ်မယ်အဲ့တော့ဆိုရေးကြည့်ပါကျွန်တော်တို့ဒီဦးလာဥက္ကရခန်းတယ်ဆိုရင် we ဟုတ်ပြီ we subject ပါပြီးရင်ဘလိုလာမလဲဘတ်လာမယ် we make ခန်းတယ်ဘလိုခန်းတာလဲဦးလာကိုခန်းတယ်အဲ့တော့ president ဆိုတော့ဥက္ကရဘယ်နှရောက်သွားမှာလဲ compliment နေရာမှာပဲလိုတော့တယ်ဒါကြောင့်မလို့ compliment ထည့်လိုက်မယ် president p r e s i d e n t ကဲဒါဆိုလို့ရှိရင်အခုခလင်းများလေ့လာတာစာကြောင်းဘယ်နှကြောင်းတွေ့လဲ1 2 3 4 nga chang တွေ့လိုက်မယ်အဲ့ဒီ nga chang ပဲရှိပါတယ်အင်္ဂလိပ်စာကြောင်းမှာနော်အဲ့ဒီ nga chang နားလည်ရင်ဖတ်လို့လည်းရပါပြီရေးလို့လည်းရပါပြီဒါကြမ်းတက္ခူရှိတာပြန်ကြည့်ကြည့်အောင်တစ်ခေါက်တော့ subject နံပါတ်၁က subject verb နံပါတ်၂က subject verb complement နံပါတ်၃က subject verb object နံပါတ်၄က subject verb indirect object direct object နံပါတ်၅ subject verb object complement ဟုတ်ပြီအဲ့ဒီမှာစာကြောင်းတိုင်းမှာ subject verb subject verb complement subject verb object ဆိုပြီးတွေ့တယ်အဲ့ဒီမှာ verb နေရာစာကြောင်းတိုင်းမှာ verb နှစ်ခုပါလဲတစ်ခုတည်းတွေ့တယ်အဲ့တော့စာကြောင်းတိုင်းမှာ verb တစ်ခုတည်းပါလို့ရှိရင်အဲ့ဒါကိုဆရာတို့ simple sentence လို့ခေါ်ပါတယ်အဲ့ဒီ simple စနေတိုက်ရုံနဲ့မင်းအိုင်ဒီယာတစ်ဖက်သားနားလေအောင်ရေးလို့ပြောလို့ရပြီလားအဲ့တော့စင်းပစ်စင်းနဲ့ရအောင်နဲ့မရဘူးဥပမာပြောပြမယ်လูกကလေးတယောက်ဒီတက်ပြောင်မှာရှိပါသည် a boy is under the tree သူဒီကျမောင်လေးဖြစ်ပါသည် he is my brother အဲ့အစားကြောင့်တောင်းဆရာတော်ဘုတ်မှကတ်ပြီးတော့အနိကရေးပြမယ်ဆိုရင်တော့ခံမန်းလို့ရတာပေါ့လูกကလေးကတက်ပြောင်မှာရှိပါတယ်သူဒီကျမောင်လေးဖြစ်ပါတယ်ဩတက်ပြောင်ကလေးတွင်မောင်လေးလို့ခံမန်းလို့ရတာပေါ့တိုးတော့အဲ့အစားကြောင့်တောင်းခွဲရိမ်မှာဆိုရင်ခံမန်းလို့ရပါအောင်လားမရနဲ့အဲ့ထောင်တော်တော်တောင်းကိုပေါင်းပြောမှမင်းပြောချင်တဲ့အိုင်ဒီယာတစ်ဖက်သားနားလေမယ်တက်ပြောင်အောင်မှာရှိတော်ကလေးဒီကျမောင်လေးပါလို့ပြောလိုက်နားလေသွားပြီ error တိမျိုးမှရှိတော့ဆိုတာ under the tree ကျမောင်လေးကခုန a clear a boy a boy under the tree is my brother လို့ပြောမှဆရာတို့နားလည်မှဖြစ်တယ်အဲ့တော့ဒီ simple sentence တွေကိုဆရာတို့ under the tree ဆိုတော့စကားစုလေးထည့်ဖို့မလိုလားဟုတ်တယ်စကားအဲ့ under the tree ဆိုတော့ under your tree ရသုံးလုံးပေါင်းလိုက်တော့ phrase မတောက်လားအဲ့တော့ simple sentence တွေကိုဆရာတို့မထည့်ရမလဲ phrase ထည့်မယ်အဲ့တော့ extension လို့လို့ခေါ်ပါတယ်အဲ့တော့အဲ့ phrase လေးထည့်လိုက်မှ main idea တော့ဖက်သားနားလည်မှဖြစ်တယ်ဒါဆိုလို့ရှိရင်အခုဆရာတို့ simple sentence တိုက်အောင်လဲလုံလောက်ပါလားမလုံတော့ဘာဆက်လိုက်လာမလဲ เฟรสโกใส่ละแม่ก็ดาซวยเฟรสโกตัวโบด้วยเสียเซมเซนเนนอยู่อกูซาจองนี่เพ็ดแม่เพ็ดတဲ့ချိန်မှာကလေးเมอะမေ့กันတစ်ခါတော့ပြန်ယူကြည့်ပါနံပါတ်၁ဆင်းနေပါဖြစ် lambda နံပါတ်၂ကเซเซเปนคอมมิเมนต์နံပါတ်3ကเซเซเปนออบเจกต์နံပါတ်4ကเซเซเปนอินတရိုက်ออฟเดอะတိုင်ออฟเดอะနံပါတ်5ကเซเซเปนออบเจกต์คอมมิเมนต์ဟုတ်ပြီအဲ့ဒီဆင်းနေငါကြောင့်အခုကလေးเมอะအလွတ်ကျလိုက်လားမကျတော့ဘူးဗာပဲလိုရသွားလဲအဆက်ဆက်နဲ့မှတ်မိသွားလို့ဖြစ်သွားတယ်အဲ့လိုအဆက်ဆက်နဲ့မှတ်မှတ်သားလဲစာတိချတ်တပါဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်အခုစီရတို့ ဆမစနေကိုလေးလာပြီးဖြစ်ပါတယ်